ဒီလိုပဲတဲ့ဖျားသခင်ရဲ့တိုးတဲ့ငယ်ဒီလိုပဲတဲ့တန်ရှင်တော်ဝိညာဉ်တော်ဆင်းသက်တာဒီလိုပဲတဲ့ဝိညာဉ်တော်နဲ့ဗတ္တိဇံပြီးမှာငါနောက်ကြွလာတာဒီလိုပဲတဲ့မကြခင်မှာထိုးစမ်းတဲ့လို့ရုပ်လူတွေပဲတဲ့အာမင်ထိုးတာထောင်တဲ့ချီဟာအာမင်နဲ့နှစ်ယောက်ကတော့နောက်လိုက်တော့တာကျွန်တော်ကွန်ဖရင့်လေးလုပ်တယ်အပြော်လို့တာမဟုတ်အဲ့ဒီမှာပရိုဖက်ပြုချက်ညို့လက်ညှိုးထိုးပြ
ဖြစ်တယ်ဆိုတာကိုသိရတယ်ဒါပေမဲ့လူပေါင်းများစွာခွန်အားရတယ်ဖြစ်တယ်ဆိုတာကိုသိရတယ်မကြခင်မှာဘယ်မှာကြွယ်ဝခြင်းကိုလည်းညှို့ထိုးပြတယ်ဝိညာဉ်တော်လှုပ်ရှားခြင်းကိုလည်းညှို့ထိုးပြတယ် ဒါပေမဲ့လူပေါင်းများများစွာခွန်အားရတယ်ဖြစ်လူအနေငယ်ကပဲအဲ့လက်ညှိုးထိုးပြတဲ့နယ်ပယ်ကိုသွားတယ်ဖျားချင်းချက်တဲ့အချိန်ကိုဘသူတွေကပဲရောက်သွားလဲဆိုတော့လက်ညှိုးထိုးပြတာကိုလက်တွေလိုက်လျှောက်တဲ့သူကပဲရောက်သွားတယ်ဟေးဖျားပခင်ချိန်ချက်တဲ့ကြွယ်ဝခြင်းတဲ့ကိုလက်တွေလိုက်လျှောက်တဲ့သူကပဲရောက်သွားမယ် ဖျားပခင်ပေးခြင်းတဲ့အောင်မြင်ခြင်းတဲ့အပွိုင်းတက်တိုင်းတဲ့ကိုချိန်ချက်တဲ့အချိန်တဲ့ကိုလက်တွေ့အနောက်လိုက်တဲ့သူကပဲရောက်သွားမယ်အဲ့ဒီအိန္ဒြေကအဲ့ဒီအပွိုင်းတက်တိုင်းနဲ့ရောက်ပြီးအဲ့လေးနာကြီးကနေစပြီးယေရှုနဲ့မိုးချုပ်တဲ့ဒီအချိန်ယူပြီးတော့သူဘာဖြစ်သွားလဲဆိုတော့အဲ့ဒီမှာကိုတိုင်ကြည့်ပြီးတော့ကိုတိုင်ခံစားပြီးတော့ပြန်သွားတော့တော်မတူတော့သူဘသူ့အရင်ဆုံးတွေ့လ
ဒီနေ့ကျွန်တော်တို့ကိုယ်တိုင်ကိုယ်စားတဲ့အင်ဒရီအဲ့ဒီခေတ်ခေတ်တစ်ခေတ်ရဲ့နံပါတ်တည်းအသင်းတော်ရဲ့ဝိညာဉ်ဖခင်အသင်းတော်ရဲ့ခေါင်းဆောင်အသင်းတော်ရဲ့ဥက္ကရာပေဒီယုအဲ့ပေဒီယုပြောင်းလဲစေရာအင်ဒရီ ဟာလေလုယာခမရလက်ထက်ရခမရလက်ထက်ရနေထွက်လာမယ်ဘယ်သူတွေထွက်လာကဲကပတ်ခေါင်းဆောင်တွေထွက်လာတော့မှာညမပြည့်ခေါင်းဆောင်တွေထွက်လာတော့မှာဝိညာဉ်ရဘူးအူးဆောင်မဲ့သူတွေထွက်လာတော့မှာစီးပွားရေးလောကကအူးဆောင်မဲ့သူတွေထွက်လာတော့မှာကပတ်ကြီးကိုပြောင်းလဲစေမဲ့သူတွေထွက်လာတော့မှာဟာလေလုယာအပွိုင်းတက်တိုင်းမှာမြင်တဲ့သူတွေကတဲတဲလေးတွေမလို့တဲတဲလေးတွေခေတ်တစ်ခေတ်နံပါတ်တစ်တွေဘူးထုံးမှာ
But do I be Yeshushu? Mongalung bare Lukli Kola Lesro, Andrea Kola. Hallelujah. Andrea Messia Badu, the main like an optimal with your meadow at Dua. But do let out the main like an optimal letter to do it. Hallelujah. And what prophecy or Chilan Lane do a Tumyama do it, do yandu it. Tumyama do it, a coin yo to do it. Tumyama do it, a mogo to do it. Machiagi man, the main like an optimal tune to do it. Tina Trevasi. Machiagi ma poala be had a Trevasi. Machiagi ma poala mengu a Trevasi. မကြခင်မှာနမိတ်လက္ခဏာဖြစ်မှာတွေ့ပါစေတချို့ကျွန်တော်ပြောမယ်ညီကောင်မတို့မားတွေ တော်ဒီမြန်မာမာရီယာတောင်းဆိုတယ်ကိုတော့ဒါခွင့်ကြီးပဲမမေ့လက္ခဏာလောက်ပါအရင်ရွှေ့ပဲငါချိန်အေးဒီစကားကိုကျွန်တော်တို့တစ်ခါကြကျွန်တော်အဲ့လိုထင်တာအဲ့စကားဖက်တက်ကဩငါအောင်မြင်ဖို့အချိန်မရောက်သေးဘူးငါကောင်းကြီးရဖို့အချိန်မရောက်သေးဘူးငါကြွယ်ဝဖို့အချိန်မရောက်သေးဘူးငါ့ကိုဘုရားသခင်ကချမ်းသာစေနမဲ့တစ်ချိန်ကြာရင်စာတန်းလေတယ်ပထမဆုံးတွေးကောဘာပေးလဲဆိုတော့ဘတော်မှမင်းမချမ်းသာနိုင်
A cool nga chan da me. A cool a chay me. A cool gong ji ya me. A cool jwe wa me. Bien biare sang a de tu te yao hali. A naga ma pshit la riya a lo wa. A cool pshit la. Amen. Sabji ye pshipu wa ni chi sa wa. Sabji ye gong ya bu wa. A cool dima mingla sa wa tight de sabi ro. Ni chu ni se chi ta de ha sabi. A cool eri ni se chi ta de sabi ye te. Bo gong ne sabi ye su. A se chi te bo jia de sabi ye. Anagama ma pshila me po kaune zabi ya akhu pshila. Patu jau le. Na long dare ma na mai lakhanari go mat hare. Mari taun solo.
Maria pin piare sana. Maria sang at che. Maria nalong dare gani. Apie shire. Sangamua. Anagama tawame sabhiya. Sabhiya didon tezi amalo. Aku kanzala. Hey. Yesu kurayam biore tang ache mayau devure. Maria pian biore tu kaina be lou de mayau de ache ekong yau la lai me de. Tu kaina be lou mayau de ache a long yau la me.